อารมณ์มึงล่ะวะจนเราดูดีเขาแต่เจนเดชินีจะบอกพี่เด้หน่วยอุกบยาทำมาป่ามาพี่ดีบ่เนาะแต่เจนเดชินมาดีหน่วยอุกบยาก็จนเราดูกรีฮันบาชินหมดเลยกรีฮันบาชินกรีฮันก็ดีเดชินกูตัวจีพลันเนี่ยบ่เนาะตัวจีพลันเนี่ยกี่อะจีพลันกี่เนี่ยบ่เนาะตัวอ่ะจนเราก็ด่าโอ้ใช่ไหนเลยบ่เนาะโอ้ปูพี่แล้วอศีบีเอาสุพี่แล้วจีกี้เนี่ยฉิ่งได้ล่ะเนาะอะแล้วจีกี้เนี่ยฉิ่งได้ด้วยจนเราอะคู่ဒီมาจนเราตีนาไปได้ทะชิงก็เลยปีเกเรยักก็ตีนแก่ไปได้ทะชิงก็เลยอะจีกี้เนี่ยเว้ยเนาะทะชิงโกกี้ฉิ่งได้จีกี้เนี่ยเลิกท่าเลยอะคู่จนเราဒီมาปะมาเลยจีกี้เนี่ยเว้ยปะมาเนาะอะตู้เยมูยิงกี้ก็တော့จีแฟลตพอเลยဒါပေမဲ့ကျွန်တော်တို့မူရင်းကြီးကိုမတုံတော့ဘူးပေါ့နော်ဘာလို့မတုံလဲဆိုတော့အာကျွန်တော်ဂျီကြီးကပို့ပြီးတော့အစင်ပြေလောက်တယ်ပေါ့နော်ကြီးရတာလေဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီသူ့ရဲ့ cop ဖွဲ့စည်းပုံလေးတွေကိုအရင်လေ့လာကြည့်ရအောင်နော်ဟုတ်ပြီသူကကြီးကြီးဖြစ်တဲ့အတွက်ကျွန်တော်တို့ကဂျီ cop တစ်ခုပါမယ်ပေါ့နော်အပြီးရင်ကျွန်တော်တို့ e minor ပါမယ်ပြင်းစီပါမယ်เนาะပြီးရင် a minor chord တစ်ခုပါမယ်ပြီးရင် d chord တစ်ခုပါမယ်ပြီးရင်ကျွန်တော်တို့ b minor ပေါ့เนาะ b minor တစ်ခုပါမယ်အတူရဲ့ chord တွေပေါ့เนาะသူ့ရဲ့ family chord တွေပေါ့ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဒီ b style လေးကိုကျွန်တော်တို့ตั้วละยาวเนาะဟုတ်ပြီ beat style ပေါ့เนาะ beat style ကကျွန်တော်တို့2မျိုးပေါ့เนาะ2မျိုးရှိတယ်1မျိုးကတော့ဒကြံဒိုးတွေပေါ့ဒကြံဒိုးတွေဘုံတွေပါလေးနဲ့တီးရမယ့်နေရာမှာခတ်ရမယ့်ခတ်ချက်ကတခုပေါ့เนาะပြီးရင်ကျွန်တော်တို့အနောက်တိုင်းဂီတာပေါ့လေအနောက်တိုင်းဂီတာဆိုတော့ drum တွေ guitar တွေ bass guitar တွေပါလေးညာတဝိုင်းလို့ပေါ့เนาะအနောက်တိုင်းတီးဂီတာနဲ့ဝင်မဲ့နေရာမှာတီးရမယ့်လက်ခတ်ကတခုပေါ့เนาะလက်ခတ်က1မျိုးဖြစ်နေမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အရင်ဆုံးဒီတကြံဒိုးတွေနဲ့နေရာမှာကြီးရမယ်လက်ခတ်ကိုအရင်ပြောပြရမယ်เนาะသူကတော့44တိုင်ပဲเนาะအဲ့ဒီနေရာမှာချွင်းချက်တစ်ခုအနေနဲ့ဗာပြောခြင်းလဲဆိုတော့ကျွန်တော်ဒီမှာ1 and 2 and 3 and 4 and เนาะသူကတော့44တိုင်ပဲဆိုတော့1 and 2 and 3 and 4 and ပေါ့เนาะကျွန်တော်ဒီမှာ1 and 2 and 3 and 4 and เนี่ยကျွန်တော်ဘာတွေမခွဲပြတော့ဘူးเนาะလက်ခတ်ကိုလေဘာမခွဲပြတော့ဘူးကျွန်တော်ဒီမှာလက်တန်းပဲပြရပါမယ်ပေါ့เนาะလက်တန်းခတ်ချက်ကလေးကိုပဲပြရပါမယ်အဲ့ဒါဆိုတော့ဟုတ်ပြီကျွန်တော်တို့အရင်လေ့လာကြည့်အောင်ပထမတစုကိုကျွန်တော်တို့အရင်လေ့လာမယ်เนาะဒေါင်းတစ်ချက်တွေ့မယ်เนาะဒေါင်းတစ်ချက်တွေ့မယ်ပြီးရင်ခတ်ချက်၄ချက်တွေ့မယ်အဲ့ဒီခတ်ချက်၄ချက်ကကျွန်တော်တို့ double break တွေတီးရမှာเนาะအဲ့ဒီခတ်ချက်၄ချက် double break တွေဆိုတော့အရင်ဆုံးပါဝင်မဲ့ခတ်ချက်တွေပဲအရင်ပြောပြရမယ်เนาะဒေါင်းတစ်ချက်ပါမယ် up တစ်ချက်ပါမယ်ပြီးရင်ဒေါင်းတစ်ချက်ပါမယ်ချက်ချီခံတယ်သူက break နဲ့เนาะ mute နဲ့ပေါ့တီးပြီးတော့အတန်ဖြတ်ချတယ်ပြီးရင်up the chat ဟုတ်ပြီเนาะဒါဒါဒီဒီအစုလေးမှာတီးရမယ်ပုံစံပေါ့လေဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီဘောင်ခတ်ထားတဲ့လောက်လေးကိုကျွန်တော်ခတ်ပြမယ်နားထောင်ကြည့်ဒီပုံစံလေးထွက်လာမယ်အနီးတီးပြတာเนาะသူကတော့မမြန်တီးရမယ်အရင်ဆုံးအနီးခတ်ပြမယ်เนาะဒါအဲ့လိုမျိုးထွက်မယ်ဒါဒီနေရာလေးတွက်ကဟုတ်ပြီအဲ့ဒါဆိုတော့အမြန်တီးလိုက်မယ်ဆိုရင်เนาะဒီဒီပုံစံလေးဖြစ်ဖြစ်သွားတယ်သူကအဲ့လိုလေဆိုတော့ဒီနေရာမှာကျွန်တော်တို့လူးလိုက်တာအမြန်တွတိလိုက်တဲ့အတွက်သူကမြန်သွားတာပေါ့နော်အဲ့လိုဖြစ်သွားတာနော်အဲ့လိုလေဒါအပိတ်ပြီးဒီမယ်ဆိုရင်ဒီမှာနော်အတန်ပိတ်ပြီးခတ်ပြရမယ်အဲ့လိုပုံစံလေးနော်အဲ့ဒါအတန်ထွက်မယ်ဒီမှာကြည့်နော်ဟုတ်ပြီနော်ပြီးရင်အနောက်မှာနောက်ကအတုပ်လေးပေါ့အနောက်ကအတုပ်မှာကျွန်တော်တို့ down တစ်ချက်ရှိမယ် up တစ်ချက်ရှိမယ်နောက်ထပ်တစ်ခါ down တစ်ချက်ရှိမယ် up တစ်ချက်ရှိမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့အကုန်လုံးပေါ့နော်ဒီခတ်ချက်ဒီအကုန်လုံးကိုတပါးစာကျွန်တော်တို့အပြည့်တတိလိုက်မယ်ဆိုရင်ဒီပုံစံလေးထွက်မယ်အနည်းပဲရင်တီးပြမယ်နော်အနည်းခတ်ပြမယ်ပြီးမှအမြန်ပေါ့အနည်းရဒီပုံစံလေးထွက်လာမယ်ဒီတပါးတီးမယ်ဆိုရင်နော်အဲ့လိုပုံစံလေးဟုတ်ပြီဒါဆိုတော့အမြန်လေးခတ်မယ်ဒီတစ်ချင်းတိုင်ပင်တိုင်ကျွန်တော်တို့ကခတ်မယ်ဆိုရင်ဒီပုံစံလေးထွက်လာမယ်နော်။နော်ဒါဆိုတပါးစာဖြစ်သွားပြီနော်။ဥပမာကကျွန်တော် G ရဲ့
C ရဲ့ D ရဲ့ကိုเนาะကျွန်တော်တပါးစီခတ်ပြရမယ်เนาะအမနားထောင်ကြည့်เนาะตะบ้าซะตะบ้าตีได้มั้ยส่วนดีปုံซานวะกัวตะบ้าเว้ยเนาะဒီမှာ G ကိုဒီမှာကိုင်းပြီးตีပြမယ်เนาะဒီမှာကြည့်ตะบ้าเว้ยเนาะဟုတ်ပြီเนาะဒါဆိုရင်သဘောပေါက်မယ်လို့ထင်တယ်နောက်တစ်ခုเนาะနောက်တစ်ခုကလက္ခဏာတစ်ခုကကျွန်တော်ဒီအနောက်တိုင်းဒီဂီတာနဲ့ตีရမှာဟာဗောလေနောက်ไกลกีตาร์တွေနဲ့ตีရမှာเนี่ยมาขัดยามขัดแจกอ่ะตัวตะคู่เนาะเอาพี่ไอ้ขัดแจกกูอูปะมั้ยตัวอ่ะเราอะยินซုံးไอ้มาบองนี้ขัดไล่ดิเนาะบองนี้ขัดทาซะแล้วกูอะยินชินปะมั้ยบ่เนาะตัวอ่ะดาวน์ตะเช็ดชื่อมั้ยพี่ยินอัพตะเช็ดชื่อมั้ยพี่ยินรอบถัดตะคาดาวน์ตะเช็ดชื่อดิไอ้ดาวน์อ่ะเบรกเนี่ยเนาะอตันมิวเนี่ยเนาะไอ้รูมิวเนี่ยพี่ยินอัพตะเช็ดชื่อมั้ยเอาพี่เนาะအဒါကိုကျွန်တော်တို့အတန်ထွက်အောင်ပြီးလိုက်မယ်ဆိုရင်ဆက်ပြီးပြီးလိုက်မယ်နော်လက်ခတ်ပေါ်အောင်ခတ်လိုက်မယ်ဆိုရင်ဒီပုံစံလေးထွက်လာမယ်နော်အဲ့လိုပုံစံလေးနော်ပြန်ခတ်ပြမယ်နော်အဲ့ဒီပုံစံလေးကျွန်တော်တို့အတန်ပိတ်ပြီးခတ်မယ်ဆိုရင်နော်အဲ့ဒီပုံစံလေးဒါအတန်ထွက်ပြီးခတ်မယ်ဆိုရင်ဟုတ်ပြီနော်ဒီပုံစံအတိုင်းပဲကျွန်တော်တို့ကအနောက်ကဟာကိုဒီပုံစံပဲတူတူပဲเนาะအနောက်ကအကန့်လည်းဒီအခုခတ်တဲ့ဒီအရှိရအကန့်လိုမျိုးပဲအတူတူပဲအဲ့ဒါဆိုတော့ဒါကိုပဲကျွန်တော်တို့နှခါတီးလိုက်မယ်ဆိုရင်တဘာဖြစ်သွားပြီပေါ့เนาะဒါဒီတဘောတရားဒီပုံစံလေးကိုပဲနှခါတီးလိုက်เนาะဒီမှာကျွန်တော်တဘာစာတီးပြမယ်เนาะဒါဆိုတဘာဖြစ်သွားပြီเนาะဒါတဘာစာဟုတ်ပြီဒါဆိုတော့ကျွန်တော် G ရဲ့ C ရဲ့ D ရဲ့ကိုတဘာစီတီးပြမယ်เนาะဒီလက်ခတ်ကလေးနဲ့ဟုတ်ပြီနော်ဟုတ်ပြီဒါကသူပါဝင်မယ်လက်ခတ်တွေပေါ့နော်ဟုတ်ပြီဒါဆိုအစဉ်ပြေမယ်လို့မျှော်လင့်နေတယ်နော်ကျွန်တော်အနောက်မှာဒါတချင်းဖွင့်ပြီးတော့ခတ်ပြတာလည်းနော်လက်တွေ့ခတ်ပြတာလည်းအဲ့ဒါလေးကိုနားထောင်ပါပေါ့နော်ဟုတ်ပြီကျွန်တော်တို့ intro နဲ့ solo တွေ melody တွေမှာကျွန်တော်တို့ပြန်တွေ့ကြရအောင်နော်ဟုတ်ပြီကျွန်တော်ကိုအားပေးတဲ့အနေနဲ့လူတစ်တွေများရှိခဲ့ရင် subscribe လေးနှိပ်ပြီးတော့အားပေးကြပါအောင်လို့တောင်းဆိုလိုက်တယ်နော်โอเคကျွန်တော်ကိုမန်ပါအားလုံးဘိုင်ဘိုင်